ခံယူချက်ထဲမှာစစ်မှန်တဲ့ဖယားနဲ့အဆက်ပြတ်တဲ့ခါကျတော့စိတ်ထဲမှာထင်တဲ့အရာကိုပဲကိုးကွယ်တော့စိတ်ထင်တဲ့အတိုင်းကိုးကွယ်တယ်ဒါကြောင့်ကဘာမှာဘာသာတရားတွေဘာကြောင့်များတယ်လဲဖယားတွေဘာကြောင့်များတယ်လဲဆိုတဲ့အဖြေကတော့စိတ်ကူးပေါက်တိုင်းကိုးကွယ်လို့ဘာကြောင့်စိတ်ကူးပေါက်တိုင်းကိုးကွယ်လဲဆိုရင်စစ်မှန်တဲ့ဖယားနဲ့ဝိညာဉ်တွေကအပြစ်တရားကြောင့်အဆက်ပြတ်တော့ကြောင့
ကိုယ်ကွယ်မှုတွေလွဲလာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်စိတ်ထဲမှာထင်ရန်ကုန်တပတ်ကန်းကျွန်တော်စိတ်ကြီးခဏလို့ရောက်တော့လူတွေအိုးအိုးအိုးနဲ့အိုးအိုးကြက်ကြက်နဲ့အဲ့မှာစုဝေးနေတော့ကျွန်တော်တွားကြည့်တော့ဘာလဲဆိုတော့ကိုကိုပင်အဲ့ဒီကိုကိုပင်မှာရာဇမတ်ကာထားတယ်ရာဇမတ်ကာတယ်ဆိုတော့ဝလုံးနဲ့ဒီလိုကာထားတယ်ထုံယူလေးတုတ်ထားတယ်ပြီးရင်တဲပြူလေးခင်းထားတယ်လူတွေအဲ့
mien chi lai lo shin no tae ne wa long ka tha da ne da bae twei le အဲ့တော့ဘေးရလို့မဟုတ်ဘူးတဲ့တေချာကြည့်တယ်အဲ့ဒီကိုကိုဘင်ကိုတေချာကြည့်ကိုကိုဘင်တေချာကြည့်တော့ကျွန်တော်ဒီတိုင်းမှာပဲကြည့်တာပါဒီတိုင်းမှာရဲ့လေးဘာထူးလဲလို့ကိုကိုဘင်ကလို့မဟုတ်ဘူးတဲ့အဲ့ကိုကိုဘင်ကငကိုတော့ကဒီလိုပိမ့်ပိမ့်တော်တော်လေးတဲ့အခုတဲ့အဲ့ဒီကိုကိုဘင်ကတဲ့ကိုဝင်ဆောင်တယ်တဲ့ဘိုက်ကြီးတဲ့ပုံစံမျိုးလေးတလို့ဖြစ်ကဲအဲ့ဒီကိုကိုဘင်ကအဲ့ဒီလိုပုံစံပြောင်းသွားတာနဲ့ပဲထိုင်ရှိကိုကြတော့တာလေဘာပုံတော်မှဘာရုပ်ထုမှမရှိပဲနဲ့ဆိုတော့လူရဲ့တဘာဝကကိုးကွယ်တတ်တဲ့နှလုံးသားလူမှရှိတယ်။ဘာကြောင့်လဲဆိုတော့နန်သက်ကလေးရှိတော့ကြ။เนาะဒါပေမဲ့စစ်မှန်တဲ့ဖျားကိုကိုးကွယ်ဖို့ရန်အတွက်စစ်မှန်တဲ့ဖျားလမ်းကြောင်းထဲမှာမရှိတော့ဘဲနဲ့စိတ်แท้မှာစိတ်ကူးပေါက်တိုင်းကိုးကွယ်မှုတွေလှုပ်လာရင်ရတယ်။ကဘာပေါ်မှာဒီကနေ့ဘာသာတရားတွေဖျားတွေများခြင်းဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။စာတန်ကလည်းအဲ့ဒါကိုအခွင့်ကောင်းယူပြီးတော့မှเนาะဘာလုပ်တယ်လဲဆိုလို့ရှိရင်လူတွေကိုမှန်ကန်တဲ့ကိုးကွယ်မှုမျိုးဖြစ်တယ်လို့လို့ ਨੇ เนาะတဘာဝကြကြကိုးကွယ်မှုမျိုးဖြစ်တယ်လို့လို့ ਨੇ လူတွေကိုလှည့်ပေးလိုက်တဲ့ကမှာလူမြောက်များစွာကဒီကနေ့အဲ့ဒီလွဲမားတဲ့ဘာသာတရားတွေထဲမှာပဲကျင့်လည်ပြီးအသက်ရှင်နေကြတော့တယ်ဆိုတာကျွန်တော်တို့တွေ့ရတယ်เนาะဒါကြောင့်အရိကတရားခံကတော့အပြစ်တရားပဲအဲ့ဒီအပြစ်တရားကတော့ဘသူကြောင့်ကြရောက်လာတာလဲအာဒံကြောင့်လားဟမ်အာရန်ကြောင့်လားစာရန်ကြောင့်လားရာဇကနားမထောင်အောင်ဘယ်လိုလုပ်လဲဘယ်သူကလုပ်လဲစာတန်ကလုပ်တယ်လေဟုတ်တော့မလားအဲ့တော့အဲ့ဒီအပြစ်တရားထဲမှာကြောက်ရောက်သွားတဲ့အကြောင်းအရာလေအရင်စိတ်ဝင်စားဖို့ကောင်းတယ်စာတန်လို့ကျွန်တော်တို့ပြောတဲ့အခါမှာဘယ်လိုမြင်လဲကဲစာတန်ရဲ့ပုံကဘယ်လိုဖြစ်မထင်လဲဟမ်ဒီမှာဂျိုကြီးနှချောင်းနဲ့သွားအစွဲကြီးတွေအများကြီးဆွဲထားပြီးဆိုအဲ့ဒါဘသူယုတ်လဲစာတန်ယုတ်လို့အဲ့လိုပဲတတ်မှတ်တယ်လေဒီအားလုံးကဟုတ်တယ်မလားအဲ့လိုပဲတတ်မှတ်တယ်လေဂျိုနဲ့အစွဲနဲ့ပါညာဒါပေမဲ့စာတန်ကအဲ့လိုမဟုတ်ဘူးစာတန်ကအဲ့လိုပုံစံမျိုးလာပါမဟုတ်ဘူးစာတန်လို့ကျွန်တော်ပြောရင်ခတ်ကြမ်းကြမ်းထန်ထန်ကြီးလို့အဲ့လိုမြင်တယ်မဟုတ်ဘူးစာတန်ကအလန်းကိုလိမ်မာပါနဲ့တယ်အယန်းလိမ်မာပါနဲ့တယ်ဥယျာဉ်ထဲမှာရှိတဲ့အပင်ရဲ့အသီးကိုမစားရစားသောနေတွင်ဧကံမံတေရမယ်လို့ဘုရားမိန့်မာထားတယ်။ဒါပေမဲ့စာတန်ကလာပြီးတော့မှအေးဝါကိုအရင်ဆုံးပါလောက်လဲဆိုရင်ဗဇက်ကိုအတင်းဖြဲပြီးတော့မှအဲ့အသီးကိုခုပြီးတော့မှယော့ဆိုတော့အဲ့လိုကျွေးလာ။မကျွေးဘူး။အဲ့လိုမလုပ်ဘူး။အတင်းချက်မလုပ်ဘူးစာတန်ကပါလာမေးလဲဆိုမေးခွန်းပဲလာမေးတယ်။ဥယျာဉ်အလဲမှာရှိတဲ့အပင်ရဲ့အသီးကိုဧကံစင်စစ်မစားရဘူးဟုမိတ်တော်မူတယ်လို့ဖယားကစားခိုင်းလားမစားခိုင်းဘူးလားဖယားကဘာလုပ်လဲစားခိုင်းလားမစားခိုင်းဘူးလားမစားခိုင်းဘူးမစားရစားတော့နေမှာဧကံမံပေးမယ်ဒါမဲ့မာနကလာပြီးတော့မှတကယ်မစားရဘူးလို့ဖယားပြောလို့လားဖယားပြောလားမပြောဘူးလားပြောတယ်လေပြောထားတဲ့ဟာကိုတကယ်ဟုတ်လို့လားလို့မေးရင်မေးခွန်းရှိတယ်ဟုတ်တယ်နော်မေးခွန်းရှိတယ်အဲ့ဒါမျိုးနေကောင်းလားတကယ်ဟုတ်ရလားသေချာရလားဟမ်ဟုတ်လား
Atang le nenek le nenek le ah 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 nenek le atang mula lulu. Yang nak lecik ya nenek cangja dua tu lulu. Mending ni ada lari mending ada ramu tu. Ni kau ya lah. Ti cai ya lah. Ho ya lah. Ho ya lah. Ti cai ya lah. Tak kata lele mien dua terima apa pula lah. Apa pula? Kau ni apa pula tu lulu? Ini apa pula tu lulu? Ah, yang macam ni lah. Eh, ada sahaja yang dia ada, no. Masanya sahaja ni mah, ikan mana tiada melu titi titi jauh jauh dari aku. Pihak yang ada ke? Masanya kain lula. Ikan sensi pihak yang ada, main dua muda lah. Tergi jauh lula. Tergi jauh dari aku, tergi jauh lula lumi. Tanda yang macam ni lah, lula. Pihak lari, dah jauh tanda yang pihak lari. Tapi ini apa yang pihak? Hote pihak yang ada, makai masanya bulu jauh dari. Oh, pada lumpur lah. Nalung pula ada makan sekarang ni. Eri mah, sana ngah sepi doh mah, pasti setu leh so. Oh bu, di atiku salu sih. Pihak keng kedu pih masalu minyak masakai na. Kau tu ni jantai bi le. Pihak ni lu jantai bi le. Ada no? Ada. Eri sekarang le, solo jenaga. Pihak keng kedu pih masalu masakai na lu piala dia di bega balai so. Dasar ni pihak kedu pih mel. Nyaw bi lah, lu. Kalau mana, dasarnya payah pih mesu, ay payah di lo minyak gua masakai na, kau ngomong macam mana? Sanya payah pih lah, payah pih cina apa dulu le? Tua payah pih cina le, kalau mana, ye saya selima, no, amian zongdo payah kedu ngani mesu le sejeng si dah le, tapi pih kau ni ala, maya bu, maya manti ye dah ne lugu balu bi ni ala, nyok bi. Ini ni lalu dia, lalu ni mana dia dah ni, lalu dia umpama nyawa bida ulah, macam ni mana dia ramya bida ulah, jadi orang ni orang cang dah buat orang ni, kemalih dia cai dia, gua cai dia, sapi ni meyau, belum apa sih meyau, ada ni baru sebab dia tengah jenguk nyawa bida, mien tua piala, mien mien ni sulai dia, mien mien piala ini nak sempi macam tua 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 tua, macam, degil ni tua ni nyawa bida, cai bida macam tua piala kacau, gua sempi tua ni kacau, macam hakoi canggih dari sini dia. Ah, ada muri pihak dia, luar, nyaw pihak dia, kau malu naik, nyaw pihak dia, macam naik mana dia dah naik le, nyaw pihak dia sudah jangan tu ya, ada sahaja yang seni gaya dah, ada luar nyaw pihak, payah naik jantai pihak, pihak kerja bapio so, di tiga sabu eh, kau ni, salu kau ni, asa atau ni be, saya cari lah, ini orang luar, saya cari macam kau la, luar mah abu sudah bapio jangan ada. Sabu ni, hello malah, alu malah, alu malah, alu sah, ala sabu tapu ber. Sabu ni ini dengan luri o, saya cah ni desa jangan tu ya. Jangan ada orang orang yang macam dia sih uzwa saya, eh, nama, tu yang aku pilih. Belu saya amle, belu tau amle. Atau pun masuk ini, kopo masuk ini, awe po masuk ini, apa yang pilih dali? Biar nak cakap asing leh lah, ah, asing leh lah, lah bahaya jai lah. Hey, deh. Tapi mana bang Haji le? Hmm? Boleh lah ni dua le. Paman tu orang muda, boleh lah ni mana yang biji dah le. Paman lah, paman dua di luk. Nah, mana titi suing le titi. Jangan kau kiri tuan lo titi liwe. Jangan, ay di titi le ni biji ni ada le. Aku jangan aku kan emak rumah. Jangan ayah lawsi dia mana ni tarik kaca. Luci lah, luci lah. Nah, golong bot macam siapa? Ada golong jilu ya le ni ada. Nah. Lah bahaya cai deh, yau jali le, lah cai deh, no, mingli le, lah cai deh. Aduh, tapi yang apa dulu le? Negeri mui kiri alu kau tak la? Oh, kau tak la? Pelau bayar le? Ah, dolar 60, ah, dolar 60, apa ini? Pihak pegawai dengan guna ni piacang dua la? Dua la, oh. Pihak jauh mah dolar 60 alung itu la. Hah? Dolar apa? Hah? Lewat Allah bati atu esen tawaran namio la. Mana namio abu? Asen zali tu esen tali wagu le umah be. Mana namio abu? Oh nama la. Oh sen le hua le oh tali si ma lebing le ha ni le bahfi suai jolin le umah. Apa nama la? Alam mula ni le be. Nah?
Tapi pelajar jawab, di depan tu jangan adu lumi lekau bahme. Biar hokai sah pola lo di lumi lekau bahme. Nak kau tu ngalah kau, kau pergi kau neng aji dia di pelajar. Cheng long lumi lekau ni. Pelajar tu pergi macam orang namio le, kau tu esok ye, mana namio bu? Dua Allah bati yang macam itu lah, cai deh. Tetapi awak ayat Allah bati yang jauh ni, bawa orang tiap tuar itu di sini ni. Orang malam memilih naik nol, orang mula lulus yang sini dia sokong tu yang. Kalau macam jangan kata, tiada orang pun ni ni apa biasa senjeng awam itu tu di mingguanasi dia. Oh, jangan lu tu yang ni, heh mingguanasi lagi dah nol semua biasa lah. Tu lagi dah, hmm, jadi dong nasi. Kalau biasa yang kau cai lah, cai bu. เอาล่ะเส้นมันเนี่ยลาบามุสุราพยายามนึกกับตัวกูนี่ไงมาเป็นเส้นยาเอาไว้เส้นมันเนี่ยลาบามุสีเลยแต่เมื่อดีนี้สารังก็รอโลกายลาบานเนี่ยไปดูกูสวยชาเลยลาบาที่อากูใจเดียลาบาที่อากูเอเตชเนสุราจันรู้ตัวอย่างลูกยาลาบาที่อากูจะจำมาขามาบุจันรู้ยินดีเดียลูกชิมินาที่อากูสีเดียโอ้ลุงเอ็งนี่ต้องเสียเราก็รอเอเตียดูเตียเอเตียเนี่ยเรามาสีเดียมินาไปแต่เมื่อคุ้ยส่วนเนาะ ตัวปัจจุบันมันไม่น่าร้องไม่ตีหรอกดูอย่างลาบามูดีก็ไม่ตีเมียวเลยเอาละมั้งล่ะพี่อุปวารงว่าเรากีตาร์ปงนี่บ่ก็เลยต้องยาวเลยยาวอ๋อปูดีปงเพียละเนี่ยล่ะเนี่ยบุฉันว่าเล่นดูเบียร์ว่าดีลูกปงน้องเบาอย่า ดูอย่างลาบาร์ยังก็เป็นเอาไปลาละมาทีมเยอะสุดจังหวะตัวใหญ่เลยเพื่อสีตัวไหนเนี่ยเส้นมันเนี่ยลาบาร์มัวพยายามเชื่อมาไว้สีเดียวสุดจังหวะตัวใหญ่เลยปีนี้ปีนี้ตัวบ้าสิลูกตัวงาลูกพี่เลยดีดีก็เส้นปีนี้ตัวบ้าละไหมอ๋อดิ้งเนี่ยลูรีลูกกับปีนี้เนี่ยเป็นตัวบีอุจามาไปอยู่ละไปเลยที่มารู้มาพี่ได้บุมาบีมารู้จูเซนตาบ้าตางาเต็งสุดเลยท่าอะไร ใส่แรงเจ้าหน้าบ่อระอเมซึ่งติงลิเซสุเลยไปอะไรไปฉันเอาคุณมือเราสั่งนะต้องจะต้องเนี่ยสิบต้องจะต้องเนี่ยโจดูเนี่ยมาเสียจังว่ากะลีลาบีจันทร์ตัดเต็มปีบ้าจันนาอีเต็มปีลูกเสียงงาลองปีไหมจันงาลองปีไหมสักถ้าข้ามมาขอกันอ่ะบุที่มาอันนั้นลูกเสียงจันนาอีสังอาจารย์ดูนั่นเสือรูยาร์มาละ เราอุ้มเราสาวนี่ตั้งนานยังจำได้เป็นลูกอลูกขอขังงานนะข้ามาสิบูทำไมเลี้ยช่วยแม่ขี้สีเลี้ยปีแม่จำได้เต็มปีแม่เนาะอาจจะพูดเลี้ยลูกปีแม่เนาะส่วนอ๋อเอ็งได้ตาลาละลาละมาลาลูกกับปีนี้ยี่ร้อยฉันนั้นกูเจ้าละไม่เจ้าละใส่หมวนสาวมีบ้าจูเซียนเปียโนก็เลี้ยวย้ายไปลูกเดียร์เลยเอาละมาละ ลูกกับปีนี้ยี่น้องนี่มีบารียาอามรูอามยาพี่เด็กก็เลี้ยววิญญาณบลูซี่เลยจังใจเลี้ยวยาละช่วยจังใจเลี้ยวยาละอะไรมันเสียเสียวมีบารียาพี่อาจารย์มันเหมือนเดิมละอะไรมีบารียาเสียเหมือนเดิมก็เลี้ยงกูแดงเลยอะไรเสียเหมือนเดิมงาเสียงเอามาพี่ไหมเสียงเอามางาลุยาวไหมป่วยยาไหมฉะนั้นลูกกับปีนี้ยี่น้องกูไปก็ป่าวไล่เด้ออะไรซาตังก็ดีที่สั่งยี่ปีนี้ตัวบ้านเมื่อสุดเลยไม่ลงอุปีละก็มาอุตส่าห์กันเลย ไอ้ริมแม่ลงตรงโยเลปีปีอ๋อไอ้ริอาดันเนี่ยอีว่ากันลูกยาวจังเนี่ยลูกไม่มากันไอ้ริอเป็นยังอตีกูเป็นลมยันตัวเลยส่วนใหญ่เนี่ยนึกแต่เพื่อตัวอเป็นยังอตีพิชิงกูไม่มาดีเนี่ยเลยทอดีกูอยู่ซาบีไม่มีเข็มบอลอะไรไปอ๋อมาสายอ่ะสายตอนนี้มาเอกันมันตีเมย์สายยันตีเมย์ลูกพี่เราดีอ่ะนึกแต่เสียกันละ เนี่ยเนี่ยเสียกันละมาเข้ามือเลยแต่ไม่แม่ซาดังยังเล่นเล่นเล่นแบบยามูเล่าปีละเนี่ยเดี๋ยวใจเนี่ยเว้ยไอ้ที่กูเป็นลมเย็นวะเลยเนี่ยเป็นตัวอเป็นเพี้ยเดี๋ยวลมเย็นวะเลยยามาบีข้อเรียกจะคุยสิเลยอะไรอะไรข้ออะไรเราต้องเรียกอาญาไปยาสิเลยอัฟเฟตมินเซียบยาริกูยามาลูรอบลูข้อเลยส่วนใหญ่ยุตุสิจวัสเซียบยาลูข้อเลย อาญาป่าญาไปยุติสิจวัสเสียยาไม่เสียกันละเอ๊ะแต่นั่นไม่เป็นอะไรกว่ายุติสิจวัสดีเสียยาอุตส่าห์ยังอายุรูปเพล่าไหม
ไส้จั่วไปอายุโหลผิดล่ะมั้ยเปียวแต่แม้ลูกนี่มันแม่พูล่ะแม่เตซ้วยตองซ้วยนี่ล่ะเลยเฮาทําล่ะซ้วยตองซ้วยนี่ล่ะดาวแม่นี่แหละอะแล้วบดุเล็ดเจ็ดแหละอะแย่แม่เสียกาวล่ะแม่นี่เองบดุเล็ดเจ็ดแหละบดุจ่อกวนแน่มาแหละสไลแม่เสียกาวล่ะบิ้งแม่เสียกาวล่ะโอ้เชลูမျိုးนี่งงๆนี่เนี่ยไข่นี้นี่ไปแม่เสียกาวล่ะ เต็มแม่นเลยพี่ส่วนไอ้อะบดุเล็ดเฉ็ดแหละบดุเล็ดเฉ็ดแหละอะสาตันเนี่ยเล็ดเฉ็ดเข้าเรเนาะอะสาตันเนี่ยเล็ดเฉ็ดเว้ยปาจ้องเลยสรว่ามะซ้านอ่ะซ้าต้องนี่มาเอกัมมันเต็มเลยโหลပြောท่าได้หาโกนี้မျိုးสงเนี่ยปาปะนั่นๆเนี่ยช่อหมอบีเล็งๆเล่ปะไล่ได้กาจ่าတော့บ่รู้မြင်ตัวล่ะเลยลูกอ่ะนิดแต่ผวยတော့อติ่มผิดเลยโหลမြင်ตัวล่ะเลยแต่จ้องนิดแต่เสียมะกาวเนี่ยอะกูนิดแต่นี่เย เตช่าพี่บดุเล็ดเฉ็ดแหละอะซาตานเล็ดเฉ็ดเว้ยแต่จ้องลูกดิลูกดิลูกดิโหจรุ่มเห็นเนี่ยคามานิดตัดเสียมะกาวเนี่ยอะกูซ้วยแล้นนี่เนี่ยลูกเตี่ยวต่วยเยตูบดุเล็ดเฉ็ดแท้มาจ่าနေပြီလဲซาตานရဲ့เล็ดเฉ็ดแท้มาซาตานရဲ့จ่อกวนเนี่ยมาตูจ่าနေแต่จ้องอเมียนซ้วยทุบบ่မလို့ล่ะလူတယ်လူတယ်ဒါကြောင့်ซาตานဆိုတာလေจั่นๆทันๆကြီးเนี่ยลาไม่หาပြုံမဟုတ်ဘူးလိန်มาป้าน่ะซွားเนี่ยตันเตยเมกงนี
अरे सारा ये नी है अगुला चले ये शुक्र रोज जा पैसा नहीं रहा पैसा नहीं चौके लोग साल आई और मना फयाता है फयाता सो बेटो माते बाबा हो खों छा बनाए कौन तो मानी माजा ची पेन था नहीं अरा म्यू ला रहा ना तेरे चलो अरा ना ले तो बाबा हो ये चीरे तेजा सा एरी तेजा ले गो लू ठेरे गो तुम पे लाइट एक हजार लुआ अपिता फिर तो आ रहे सुरा चलो टू यार अरे चिंगा सा भी रोमा ना वो ये भैया ने लू ये वो ये बाप तो आ रहे सेट तो है प्यार तो आ रहे सुरा चलो टू यार सेट तो प्यार तो रंड रुपया ने भैया लू ये वो ये गा लू ये सही पैसा यार वो यों जा जा पी लो मैं यार आओ और ना मैं यार तो जाओ लुआ खाना ने सही ने भैया तो भी अतः से नहीं रहते जाओ सही कूपा उठाए को गए मुड़े लो ट्रेस संख्या तो फिर ला रहे सुरा चलो टू यार तो जाओ तो टेंशन मा अके से आ दी लू मो ตริษันผิดอีဆိုတော့မှအဲ့ဒါမျိုးပြောတာငိုโจရီအမိတွေပေါက်လာတာမဟုတ်ပါဘူးအပြစ်တရားဝင်လာတဲ့အချိန်ကစပြီးလူကတริษันကဲဆိုဖြစ်တယ်ဒါကြောင့်ចန်းစားတဲ့မှာခွေးလို့လူတွေမိမိအံဘက်ကိုပြန်စားတဲ့ခွေးစေးပြီးမှရှုံထဲမှာပြန်လူတဲ့ဝဲလောက်ကောင်းလို့တီးကောင်းလို့ဆိုပြီးတော့မှအမျိုးမျိုးမွေဆိုအမျိုးတို့ဟုတ်တယ်မလားကချင်တွေတောင်းတဲ့တောင်းတွေးရင်တော့မွေးတယ်လေဟာဘောကရှာကြီးလို့မွေးတယ်လေဟုတ
ကျွန်တော်တို့မျိုးစုံအော်ငါတို့အမျိုးတူတယ်ငါရောက်ဖအမျိုးဒါတမက်အမျိုးအမျိုးဆက်တယ်လေအခုတော့ကျွန်တော်အားလုံးဘာအမျိုးတွေလို့ဟုတ်ရလားပြတရားဝင်လာတဲ့အချိန်ကစပြီးဘာအမျိုးပြောလဲခရစ်တော်ကဘာပြောလဲအချင်းမွေစုံအမျိုးလို့ပြောတယ်အချင်းပါလားအချင်းအားပါလဲဟမ်ဆိုတော့အဲ့ဒီအချိန်ကစပြီးကျွန်တော်တို့ရဲ့ကိုယ်ွယ်မှုတွေက လွဲမှာသွားတယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ဒီအပြစ်တရားလေးကိုဖယ်လိုက်တဲ့အခါကျမှပဲမှန်ကန်တဲ့ကိုယ်ွယ်ခြင်းကပြန်ရမှာလေဟုတ်တယ်မလားတရားဒီအပြစ်တရားလေးကိုလူတွေကဘာနဲ့ဖယ်လဲဘာနဲ့ဖယ်ကြမလဲဟမ်တကယ်လူတော်တော်များများတွေကဘလို့နီးနဲ့ဖယ်နေတယ်လဲအဲ့ဒီအပြစ်တရားကိုကျင့်ကြံသွားအင်းကျူစာအားထုတ်ခြင်းဟုတ်တယ်မလားတနည်းအားဖြင့်အကျင့်တရား နှမျိုးပဲရှိတယ်ရှေရှေဝဲမုံနှမျိုးပဲတမျိုးကပါလဲဆိုရင်အကျင့်တရားကျင့်ရမယ်ကျင့်ရမယ်ဟုတ်တော့မလားကျင့်ရမယ်နောက်တစ်ခုကတော့နောက်တစ်ခုကတော့ပါလဲဟေးလှူရမယ်တန်းရမယ်ဆိုတဲ့ကောင်းမှုကုသိုလ်အလှူဒါနနဲ့ကောင်းမှုကုသိုလ်အလှူဒါနနီးနဲ့တွန်တင်တဲ့အကျင့်တရားနဲ့တွန်တင်တယ်ဒါကဘာသာတရားတိုင်းမှာရှိတယ်နီးနှစ်ခုကဒါပဲဘယ်ဘာသာမဆိုဒါပဲကျင့်မှာလှူပါဟုတ်တော့မလား ยาวเหมือนจีหลอกลุยยังซี้หลอกยามาบ่เอาเด้อเนาะก้าวน่ะลุยก้าวหยาย่องมาบ่โกจิ้มมาโกย่ะแม่อ๋อไอ้ตนตินเจ็ดนี่แหละดีอภิเษกยาก็มาเผ่จ้าอูล่ะเผ่เด้เอาเด้อมะล่ะแต่จ้ะอ๋อเปี่ยวปาสีจิ้มจุงงาปรมาตุติยาตติยาตะจิ้งตะจิ้งตองจิ้งอ๋อชิกโคปูโซบาอิเอาเด้อเนาะกายกังวสีกังมโนกังกันต้มมาเด้เป็ดม้าหมู่เด้เนี่ยอ้าลงก็วินชะต้อมมาเด้สุบรอมา
lu ni kah ini cuci aja le, cincin aja le, pay lu aja le, sura cangkung tu ya. Tapi ya lah, meyabu. Cangkung lu dia lu dah nari, ah lu ngah piasa kene sih mah, a whistle ke tu piasa ni dia. No, leh ni zul, leh ni zul leh sama ya bu dah sih lah. Eh, kau mui ni mah happy birthday sura mah pakai happy birthday tu bila lapir ni, pun jiran leh ni zul jadi piasa ni lah. Eh, ya bu lah. Ya, ya, apa yang mula? Eh, apa yang mula? Doa barang, aku dah tetes soga rasa orang. Aku dah na. Kalau kamu kau tu dia luar na, luar ni jinga, payah tak kau bapa ni dah le. Le ni tu bapa ni lah tu be. Yes, yes lah, nak di jema, apa yang mula solusi na? Tenno, piu mula cincin terlebih, acin acin terlebih, alang a, uru yau to mima ye, anje cik itu pade lu piu. Uru yau dia memang ni je jenis apa lah, pale, macam piao piao je ni, ha, piao piao je ni asal nak jangan orang siang piao piao lagi malay, ha, terlalu terkalah dek tuh ibu di, awal mana, muda mili pun mesti ulah, kan muda mili, kau ye ni jiu ku mati ya tinggal asli lah, ha, si lah. Tengah nara sih lah, sih bu. Mewtari, kongeru, kau memasih mahu amat dia ngau dila tu ada amat dia lingau piwa ku. Tahu nasi lah, eh? Tengah sih lah. Tengah oh nini tada cilem cijemu, tilem tijemu. Jangan alu, alu kungung kau miang jangan alu piola ni. Hoda mana? Lau ni dia minum agenda ni dia alam wah nyetom ulu yau tom mima ye nyet cikai tu pade sura tinglem tijemu cilem tijemu ada agu digne luri ka eh sebodoh mama pun tapra te ya meli tonton ni dua sini ni, hello mana alung ni mana tengen ni, hello mana kau nari cuaca lau ini ni yang kalau meli sura ma tonton ni ada masih ulah, alam pion ni dia tega raba luri ya lau ni dale. Tapi jangan jangan lama aku kungkung kau kau mian aku pior lah. Hello, kamu kudo nene mayabu, alu dana nene mayabu. Tapi bahne yam le. Bahne yam, tiap tiap aku bahne pem le ke. Pem bah, memang le Yesus. Cuma pior itu mah Yesus ada lama bah deh. Hah? Wenye? Di wenye lah, di wenye lah. Ya, wenye balon. Elin, nah wenye piane, lu ya wenye ya cara mah kasih ni dia pilih dia aku, lu ga balon ini ne pemel. Eh? Di cara? Di cara no? Rau, senja bi biasa lu lah, mian mian biasa lu lah. Lalu jalan, mayabu, kau tu mana? Ada senjen lain ni memang ni pihok dulu deh. Lalu jalan, mayabu, terjang. Nampaknya pihon ni luar yang wujud jarak mah kasih ni lebih dia gulung. Belum ni ni mah pelu mian ni terjang. Luar macam ni ni amu go, pihon tu kena ni ni. Ada no, terjang pihon apa salah luar. Terjang, semua ni kau kau jin yang bosura luar luar mah hobi pihon apa luar. Ada mana? Semana pihon ni pihon ni asal ya bu, pihon yang kering yang suci itu kan zabo sura, luka lalu lalu mian pihon apa luka, tajang pihon kurang apa, pihon bongsi jenggo, soye luka itu tu apa ni pihon jenggo kan yude, beli beli kan ini ni kau ma, hello mana, luka di gua kan yude, luka dengan gua kan yubi roma, luka itu tu apa ni pihon jenggo kan yude, tajang Yesus Kristus apa sih dah tu gua kering yang a iloga gua jual orang muzik kali, tu sahaja apa ini, a cuma kan yang ada muzik hal apa ini. Kajang Yesus sura, pokok ga, apa macam cumi dua pete sura ada berapa? Kajang Yesus Kristus ga, nampunya pihane luya wunya jarah ma, kasih ni de apa tiaga, apa tiaga akha ga, tejem bedi sura, lawakar ema ati kanjeng, atau itu langjeng apa ye, di apa tiaga, pesen bedi sura cangur tu ya. Kajang
Now, when you pian and Luya Winnie at Jarema, Yeshu Mapa, Bene, Betu Macong in Nanganogo, Mayam. That's how Yeshu could hang a Naga Lanki P.E., Tamar Yapi, Atele P.E., Nago, a Mima Bui, a Bedumia, Hamido Tando, Mayayalo, Pyojin City. That's how Lawaka Tang, the young Apian Dalian. Digane, now when you pian and Luya Winnie Bapile, Yambiroma, Satuazide.Now, when you piano, Luya William can be a set to a yard at your job. You win your lea, Pian Biroma, Machin Laula, Shinare, a piano, the win your lea, Bama Lulu Miaro, and I will win you by saying a three-day look for it. Now, the one got into young Apian, now when you piano, the winning up, Pian be shin, Sulu, Sutwater at your job, the winning lea, Pian be shin lad at your job, and I will do the am waging look for it. And I'll bond again, load a court.Tabra at the yard, Lule called. I don't know. Staying a Yamaguara who's the Amagan Jelletta, web your rabbit. That's how Simone Gogway Jinga, Gara Indiana, a three or yellow song Japian, Simone Gogway Jimpia Yalare, the winning Liapian Biroma, Shinare, Shinare, Dibago Sabi, Nujaja, Pere, Pay Biroma, the same up, Payada Bori Piwalae, the Kanagua, Payata de Kanago Pilare.စမနဲ့ကိုကိုယ်ချင်းရဲ့အခြေခံနံပါတ်1တစ်ချက်ကဒါပဲဖြစ်တယ်။ဟုတ်တယ်နော်။အဲ့တော့ဟေဘေခန်းကြီး30အငယ်19နဲ့20မှာဖတ်ကြည့်အောင်။ထို့ကြောင့်ညီကိုတို့ယေရှု၏ကိုခန္ဓာတော်တည်ဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းတွင်ငါတို့သည်တန်ရှင်းရာဌာနတည်းသို့အသွေးတော်ကိုအမိပြု၍အစီအတာမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းယေရှုရဲ့ကိုခန္ဓာတော်ဒီဟုသောကလကာလို့ပြောတာဟုတ်တယ်နော်တန်ရှင်းရာဌာနတွေကိုအသွေးတော်ကိုအမိပြုပြီးတော့မှအစီအတာမရှိကျွန်တော်တို့ဝင်ရတဲ့အခွင့်ရှိသွားပြီတဲ့ဟာလေလုယာနော်ဒါစစ်မှန်တဲ့ကိုးကွယ်ခြင်းရဲ့အခြေခံအချက်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ယေရှုကငါကလမ်းကြီးဖြစ်တယ်သမာတရားဖြစ်တယ်လို့ပြောခြင်းဖြစ်တယ်အဲ့တော့တရား၃မျိုးရှိတယ်နော်တရား၃မျိုးရှိတယ်အဲ့ဒါအရင်ရေးကြည့်ပါလေကျွန်တော်ရည်ရတတ်တာတဲ့မှာ။ဘာကြောင့်လဲဆိုတော့စောစောတော့ကကိုယ်ဝယ်တော်သူမှန်သမျှကဘုရားသခင်ကနံဝိညာဉ်ဖြစ်တဲ့အတွက်ကြောင့်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုယ်ဝယ်ရမယ်ဆိုတော့အဲ့ဒီမှာသစ္စာတရားလေးပါလာပြီ။ဟုတ်တယ်နော်။စောစောတော့ဝိညာဉ်လေးပြန်ဆက်တဲ့အကြောင်းကားတိုင်းတရားပဲ။အခုတော့သစ္စာတရားလေး။အဲ့တော့တရား၃မျိုးကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင် right ဆိုတဲ့အမှန်တရားရှိတယ်နော်ကပ္ပောကျန်ခန်းကြီးလေးငယ်တင့်တဲ့ခေါ်မှာကျွန်တော်တို့သိပါလိမ့်မယ်ကာယိနာနဲ့အာဘီလာရဲ့အကြောင်းအချိန်တန်လို့ရစ်ပူဇော်ဖို့နော်ဖြစ်လာတဲ့အခါကျတော့ကာယိနာကဘာကိုပူဇော်လဲကာယိနာကအေးမြေအသီးနှံကိုပူဇော်တယ် तू ကဘာအလုပ်လုပ်လို့လဲအေး तू ကလဲရသမားလေဟုတ်တော့မလားနော်အဲ့တော့လေရသမားကမြေတီးနဲ့ယူလာတယ်ဆိုတာမမှန်ဘူးလားမှန်တယ်လေသူ့လုပ်ငန်းခွင်ထဲကနေနဖူးရကြချင်းမကြအောင်ထွန်ရက်ဆိုင်ပြိုးပြီးတော့မှအကောင်းဆုံးတော့အမဲ့ဝင်းဆုံးတော့အတီးနဲ့ယူလာတာမမှန်ဘူးလားမှန်တယ်မှန်တယ်ဒါပေမဲ့ဖျားလက်ခံလားအဲ့ဒီအမှန်တရားနဲ့လာတာဖျားလက်ခံလားလက်မခံဘူးနောက်သူ့ရဲ့ညီအာဘေလာကတိုးစီဦးယူလာတယ်ဖျားလက်ခံလားလက်ခံတယ်အဲ့အာဘေလာကဘာလုပ်တဲ့လူလဲသုံးမွေးတဲ့သူသုံးမွေးတဲ့သူမလို့သုံးယူလာတာလားဟိုကလည်းလဲလဲသမားမလို့လဲလွယ်ထက်တင်းနဲ့ယူလာတာလေတရားလဲဆိုင်မွေးမြူရေးသမားမလို့တိုးတိစီဦးယူလာတာလေမတူနေဘူးလားတူနေပြီတော့မှကာယိနာကိုကြလက်မခံဘူးအာဘေလာကျတော့လက်ခံတယ်ဆိုတော့ဖျားကဘလို့သဘောလဲမျက်နှာလိုက်တာလားဘာကြောင့်လဲဒါပေမဲ့ဖျားကအပန်းကြိုက်တယ်ဖျားလားအတိနဲ့မုံတဲ့ဖရားလားဟုတ်ဘူးဧဘဲဩရာစာမှာကျွန်တော်ဖတ်ကြည့်တဲ့အခါမှာအာဘီလာသည်ယုံကြည်ခြင်းဖြင့်လို့ပြောတယ်ယုံကြည်ခြင်းဖြင့်ရစ်ပူဇော်တယ်လို့ပြောတယ်ဖရားသခင်ကလက်ထဲကယူလာတဲ့ပူဇော်တကားကိုကြည့်တယ်ဖရားမဟုတ်ဘူးရင်ထဲကယူလာတဲ့ယုံကြည်ခြင်းကိုကြည့်တယ်ဖရားအဲကြောင့်ယုံကြည်ခြင်းနဲ့ရစ်ပူဇော်တဲ့အတွက်ဖရားအာဘီလာကိုလက်ခံလိုက်တယ်ဒါကြောင့်အမှန်တရားအတိုင်းပဲလာတဲ့ကာယိနာကိုဘုရားလက်ခံလားလက်မခံဘူးမှန်ပါတယ်ကာယိနာလာတာမမှန်ဘူးလားမှန်ပါတယ်ဒ
Tapi air emang dia ni larau piya, macam tu. Turia dia ni, good suri kau ni dia. Orang no, good suri kau ni dia. Tapi ni ada pernah macam kan ni sengah macam solu sembiye. Piya ni kengah, amle luri go sen sen piasi piya meh lu piore. Orang ni solu atau ada, amle lu macam ni alang go piasi piye. Piya go ni macam ni, yau cah meh macam nozo tengah, agak nozo tak macam ni. Lau deh, tuan deh, tad deh, piang lah deh. Semua orang itu dia kata, ayah bapa beli orang solu, cuma piak kain ni dah lalu lagi. Hello, semua lah bapa beli orang solu solu. Nganar eh macam ni, tuh dan nuah dan liri, atang apa le? Hari kata solu, oh, tak cuma piak tu kengo, ibu zobu yang tu, tuh geli nuah geli liri, cuma cantara bah. Piak tu ibu zora, macam kau lah? Kau ni, good, kau ni. Tapi macam piak cai lah. Cai bu, semua ilam, ye ye cai bu, solu solu memang bi. Piyang kengah, tadi sihu je puzora de, na thong jenggo ayah nete de piyang. Eri cengah sabi solu a, sembiye yaru a piuk doa ali. Sembiye yaru bajang piuk doa ali. Kau dah lalu piuk doa lah. Kau dah lalu piuk doa lah. Kau dah lalu yang le yaru piuk dete no. Apa no? Kau dah li, piyang tu cang thara macau lah. Kau nak apa? Dah macam piyang cai lah. Cai bu, sorry bu, cai bu. Kalau piyang apa cai le suruh? The true, the mati aku cai dah piyang. No, yang sekon sekon maroh. Kalau ini nak perhati, the mati aku piyang. Kalau di mati aku belum yosi le. Tunggu yosi le. Right suruh aman dia, good suruh kau ni dia, truth suruh the mati aku. Okey no. Jemalu so ini no di tiari kan jemalu pion ini no alung alun ni yo ni dah sih dah de, eh ngah mana lu dah be, kalau ngah kau na lu dah be, lah, so tu dua lu lu jangan lu pihat dah, ingat lu so ini siapa le right, aman dia, good, kau ni dia, true, tama dia, macam tu di tahu mewah macam, kalau piaga, naunya piaga, panai kau kau yang le, naunya ni lagi. Tersan ni lagang sura di dia ubi orang tersan sura, tama dia ubi orang. Okey no, kerja ye cipar le. Ten nama pawai ni kama, ten piyan ni wibu kogu ni kama, ten anaga talan tepu ten cilan la ni kama, ten right sura aman dia ni lan ni dala. Asal mana? Mana tu? Good sura kau ni dia ni ten low ni dala. Tercua aman dia ni berdua no, aman dia ni ber. Aro lumiu di masih deh, ngaro lumiu tu dia tu besu bi kau gue, mana mau lah? Mana ada? Tapi ada true mau. No yau deh ni ada macam apa deh? Chance ada mah? Eat real lah, ni cinten orang cakap cakap lah. Eh, cakap lah? Cakap bu. Hau deh no? Lumiu ye gue cekam bi melar deh, atendo chance ada mah? Lama masih bu. Jono ada pio ye deh. Chance ada mah bahaya sih leso ye. Epam juga naik sido aten no, kelati pi naik sido aten no, koring dum juga naik sido aten no. Apa nama la? Ada apa yang mereka ni? Tak ada yang mah luri ka, wingi iyan de, lumiu iyan de, yau tu ada de. Mana ada lumiu ni? Ay, lumiu ni bahasa sekali, macam piye tu aku? Mana? Lewa mana? Apa nama? Apa mah kacang tu kacang sekali, mami bu keliri tempiyan. Bama sekali mami bu keliri tempiyan, bama sari mami bu kacang sari. Kayen sari, chin sari, mabe bo tin biya me. Ara tata tua, ara tata tua, ara tata line tua, ateno ne ma tua ne ara. Aro ma la, lumio ye yo ya yin jie mu, o, ten ten jie ne, sang xiao jie ne, tata tua, ara ateno ne ma tua ne. Yo ya yin jie mu gom di pwabi tata lo. Ali ateno su de gong jie ne ma, ari lumio ye lo de li. Ma ni de ara. Ma lo ya bu ara. Kani ya bi ara, crypto ye kana go go, pia si ra ne atu du me ara. Aye tuh je, aye je tuh je ne kaya me lu cangsa gapior de kredit oye kan aku wa, ini kredit oye kan aku wa, ada ne be aye je tuh ni de, lumiu ye ne aye je tuh ne, nainga ye tu semua, ateno gu bahu tapi roma nainga ye lu dah si de, nainga ye lu sih tata nainga ye tuh lu, orang mana, ateno ne bawa masai, oh, kacau, kredit oye kan aku wa, dekini cerutu ga, aman dia ne tua je ne. Kau ni tiang ni tuah jenis, good sura kau ni tiang ni tuah jenis. Ya, piah kau gua itu apa? Mana be kau gua yang beli?
ตมาเตยติสสะเตยဆိုတဲ့အဲ့တမာတရားနဲ့ပဲဖျားကိုယ်ွယ်တာလိုချင်နေဆိုတာကျွန်တော်တို့တွေ့ရတယ်เนาะဒါကြောင့်ငါတို့ဒီတမာတရားကိုစီတာခြင်းကအလင်းမတက်နိုင်ကြတမာတရားပဲနိုင်နေ၍သာတက်နိုင်ကြဤလို့ရှင်ပေါ်လို့ဟာဒီတိုင်းပဲဝင်ခံတယ်ဒါကြောင့်ကိုယ်ရဲ့နှုတ်ကပတ်တော်ဒီတမာတရားဖြစ်တယ်လို့ပြောတယ်အဲ့တော့နှုတ်ကပတ်တော်เนี่ยစံစာနဲ့မတူဘူးလား နောက်ကပတ်တော်နဲ့ចန်းစာနဲ့တူလားမတူဘူးလားဟမ်နောက်ကပတ်တော်နဲ့ចန်းစာနဲ့တူလားမတူဘူးလားဆိုတော့မတူဘူးလို့ပြောတယ်တူသလားလို့မေးရင်တူတယ်လို့ဖြေကြတယ်မေးတဲ့မေးခွန်းမှာပဲမိပြီးတော့မှဖြေကြတာများတယ်ဟမ်နောက်ကပတ်တော်နဲ့ចန်းစာကမတူပါဘူး ပါကြောင့်ဆိုတော့ចန်းစာဆိုတာကရိုက်တင်းကပဲရေးထားတယ်လေဒီထဲမှာသမိုင်းပါတယ်ပထဝီပါတယ်သိပ္ပံပါတယ်အာအစ္စရေလမျိုးတွေရဲ့သမိုင်းပါတယ်စာတန်ပြောတဲ့စကားလည်းဒီထဲမှာပါတယ်ဟုတ်တယ်မလားမပါဘူးလားခုနစာတန်ပြောသွားတဲ့စကားတွေလည်းတော့ပါအဲ့ဒါចန်းစာလို့ပဲခေါ်တယ်နှုတ်ကပတ်တော်ကြတော့ဟောကြားသောစာအဲ့ဒီဟောကြားသောစာဆိုတာဖျားသခင်ကိုယ်တိုင်ကကိုကိုတီးတံပြောတဲ့စကားမျိုးပေါ့ចန်းစာ
ตะเนี่ยโหคันนี้ตะคันผัดไปซะตะคันผัดยิงก็ดิพี่รอมาตะเนี่ยโหคันนี้ตะคันผัดไปซะตะคันผัดยิงก็ดิไอ้เทก็ดิพี่รอมาพญาโกตุ๊ฐิไล่เดตุ๊ฐิไล่เดนกปัดตอลียะเดอัตตตาမျိုးအဲ့ဒါကိုပြောခြင်းဖြစ်တယ်အဲ့ဒါဒီမှာစံစာဖတ်တဲ့လူတွေရှိလားမမှန်ဖတ်လားဟမ်မမှန်ဖတ်လားဟုတ်ပြီအေရင်ဥယျာဉ်ထဲမှာဘုရားသခင်က ကောင်းမကောင်းတီကျွမ်းရအပင်ရအသီးကိုမစားရစားတော့နေမှာအေကံမံတေမဲလို့ပြောတယ်ပြည့်ညက်လေးမရှိဘူးလားရှိပါရှိပါအဲ့ဒါဘာသူစကားလဲဘုရားအဲ့ဒီစကားကိုလူကလိုက်နာဖို့လိုလားမလိုဘူးလားလိုတယ်ဒါကြောင့်ကဘာဥစ္စာခရကဘုရားသခင်ကလူကိုဘာအစာလဲစားခိုင်းလဲဟမ်ဘာအစာစားခိုင်းလဲအဲ့ဒီခုနကတော့ဘုရားသခင်ရဲ့မိမ္မာကျဲဆိုတဲ့နှုတ်ကပတ်တော်ဆိုတာဘာအစာလဲအေဘုရားရဲ့စကားကိုဘာအစာလို့ခေါ်လဲ ဝိညာဉ်အစာပေါ့ဟုတ်တော့မလားဝိညာဉ်အစာအဲ့ဒါဝိညာဉ်အစာပြီးအရင်ဥယျာဉ်ရဲ့ပပတ်လဲမှာစားစရာတောက်စရာစဘာပင်နေအတိနံပင်နေပြီးရင်တရိစ္ဆာန်တွေကိုလည်းဖန်ဆင်းပြီးတော့ထားတယ်အဲ့ဒီအစာတွေကဘာအစာလဲအဲ့အရာခန္ဓာအစာဟုတ်တယ်နော်ခန္ဓာအစာပြီးတော့ဘုရားသခင်ကတရိစ္ဆာန်အားလုံးကိုဖြစ်စေဆိုပြီးတော့မှပြောတယ်တရိစ္ဆာန်လိုက်နာဖို့ရန်အတွက်ပြည့်ညက်ချက်ပေးလားမပေးဘူးဒါကြ
Hello, I'm not being you, Bossy, a bassa, letters and wet. There is a canasa. I don't lose or a kaya asa, as I am, eh? Win your sal as I am. There is a suraga, kaya asa, as I am. Obi, a good demalagin, a sign walk, dila, dila, a chain, never sign. Manega is up, you know, my demalagin chain tea. Jansa, puppy, dear Lucien, let her mow. Didn't it? Though, Lee, nah. Chow yellow with you. Breakfast salad, salad, you mean it? Breakfast, Lee. General Nakar on salad, John. Negas Yamama talking, General Palmon treated, no known at the quit. Say, I eat a talareka, General Palmon beacon, bureau coffee at the quit. Breakfast salad, John. Lunch, salad. Sabi delu, let her mom. Lunch, sabi delu, lady. Breakfast got lunch, got sabi delu. Canani, canani, siama, whom I church or tapa you at Hajan. Samala Sam is really let out. Let me tell you, no, my baby, no. Let out, Nelly, where they are the wrong baby. How be Guyana, but that they are Sarah Mamma Saula. When you saw, hobby, hobby, hobby. Get us away. Lose or Saban amuse on. Basa basale, kaya sale sale, winye sale sale. Tresa basa vesale, kaya sale sale. Lua sabanamu sale, basa basale, kaya sa winye sa. Tresa basa vesale, kaya. Lusura sabanamu samle, tresa sura sabanamu sale, lusura sabanamu sale, tresa sura sabanamu sale. Coco copiami.
ตริษังกะบาสาเวซาเลยตริษังกะบาสาเปนะหลูบอกตริษังกะกายะอาสาเวซาเลยเนาะฮะอะแล้วจังจั้นซาบ่ผัดเตนี่กะตริษังผิดเตนี่เวล่ะอะแล้วจังติญญะเปลี่ยนตัวเองเค้าเนี่ยไอ้อย่างไม่วินกิน ချက်ချင်းပြန်စင်စားငါဒီနေ့ကျန်းစာဖတ်ပြီးတော့မဖတ်သေးဆိုမြန်မြန်ထားဖတ်ဘောဦးစင်အဲ့ဒါအဲ့နေရာတရိษံဖြစ်သွားမှာပဲဟဲ့ဒါကြောင့်ဒီကနေ့လူတွေကတရိษံစိတ်မပေါက်နေဘူးလားပေါက်နေအေးပါကြောင့်လဲဆိုရင်ဖျားစားခိုင်းတဲ့အစာနှစ်မျိုးပြည့်အောင်မစားဘူးလေဟုတ်မလားခါရအစာပဲတခါလေမအိတ်ခင်တော့မှစဉ်းစားတယ်မနေ့ပြန်မနေ့ breakfast ကိုဝင်းငါစားရင်ကောင်းမလား ลาตาซ้ายยังก้าวมะล่ะเอารมะล่ะทมิ้นจ่อซ้ายยังก้าวมะล่ะสิ้นซาพี่มาไอ้ด่าเลยนักเพียงมันเนี่ยงาจ้างซาบาพ่ายยังก้าวมะล่ะสิ้นซาล่ะสิ้นซาอูเออแล้วตะชั่วก็เลยจ้างซาผัดแต่คามาแค่นี่ได้ล่ะสิเดผัดผัดเตียเสียเยดาใบแม้น้ําไม่เหลวสู่ล่ะสิเดตะชั่วก็เลยจ้างซาพ่ายยังพ่ายยังแน่เว้ยเนี่ยลงออกมาဖြစ်သွားละ ตังเงินเจี้ยนเนี่ยอาคันเนี่ยมาถ่ายเนี้ยเลยตังเงินยังเดียวก็ตะชิ้นสู่เลยโหตรงอ่ะเราแย่งขึ้นซะได้ตะชิ้นสิได้เป็นมาไอ้เสียสิบาไม่แลสรว่าอันนี้ตังเงินเจี้ยนเปียวย่อๆๆๆถ้าผัดไล่เลยจ้างซาอุทูไปล่ะจ้างซาอุก็ไปไอ้เสียโหลผิดนี่ล่ะเลยเนาะเออจ้างซาเราบาตะชั่วจ๋าก็เลยอ๋อตะนี้โหตะคันมันๆผัดอ่ะมั้ยสรว่าเนี่ยตะคันปี้อ่ะปี้อ่ะพัดไล่เลย ပါမမရအောင်။ပုံကန်ဖတ်လဲပါမမရအောင်ရှိတယ်လေ။ဘာကြောင့်လဲဆိုတော့အဲ့ဒါနီးမသိလို့ဖြစ်တယ်။နီးမရှိလို့ဖြစ်တယ်။အဲ့တော့စန်းစာဖတ်တဲ့အခါမှာမေကွန်၄ခုနဲ့ဖတ်ပါ။မေကွန်၄ခုကနံပါတ်၁မေကွန်ကဘာအပြစ်ဖော်ပြတယ်လဲ။စန်းစာဖတ်တဲ့အခါမှာဘာအပြစ်ဖော်ပြတာ။နော်။အဲ့တော့ဖတ်ရင်ဖတ်ရင်ဖတ်ရင်အဲ့ထက်မှတွေးလိုက်မယ်။ဒါမှမဟုတ်ဥမာဖတ်လိုက်ပြီ။တင်းတို့အ
ငယ်တုန်းကတငယ်ချင်းလားဒါမှမဟုတ်ညီကိုမောင်တို့မှချင်းချင်းလားဒါမှမဟုတ်အလုတ်ထဲရလူလားဒါမှမဟုတ်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေကတရရောက်နဲ့ဟဲ့ပပမဖြစ်နိုင်တာလားဟောတော့မှတချို့ကတော့တွေ့ရင်တော့ပြုံးတော့ပြတယ်တော့အထဲရမပါဘူးလေပါဇက်ကတော့ဖြီးနေတာပဲအထဲရမပါတဲ့ဟာတွေရှိတယ် 80 80နဲ့ဟုတ်တော့မလားတချို့ကလက်ဆွဲနှုတ်ဆက်လိုက်ကြတယ်တည်တယ်လက်ကလည်း 80 80ဖြစ်နေတာမျိုးလေနုံနုံထွေးထွေးကိုမရှိဘူးအဲ့ဒါမျိုးရှိတယ်သဘောလောက်ပဲအဲ့ဒါမျိုးတွေရှိတတ်တယ်အဲ့ဒါဆိုကိုကချီနှောင်ထားတာလေအော်တင်းတို့ချင်းချင်းအပြစ်ကိုလွတ်လွတ်ဆိုတဲ့အဲ့ကြံပိုက်လေးတွေ့တယ်တဲ့ပြိုင်နေပဲကိုကစဉ်းစားလိုက်ရင်ပေါ်လာလိမ့်မယ်ပေါ်လာတယ်ဟုတ်ပြီအော်ငါမောင်ဖြူကိုမကြည့်မနဲ့ဖြစ်နေတယ်ခွင့်မလွတ်နိုင်ဘူးမောင်ဖြူကိုခွင့်မလွတ်နိုင်ပေါ်လာပြီဆိုရင်ချက်ချင်းပဲပါလို့ရမလဲဆိုရင်ဘုရားသခင်ရှေ့မှာဝင်ချတောင်းပါဘုရားသခင်ကျွန်တော်မောင်ဖြူကိုခွင့်မလွတ်နိုင်ဘူးဟဲ့ပပမလွတ်နိုင်ဘူးဒါကြောင့်ကျွန်တော်ကိုခွင့်တော့ပါတောင်းပန်ရမယ်မပြီးသေးဘူးမောင်ဖြူရှိတဲ့နေရာကိုတယ်လီဖုန်းရှင်တယ်လီဖုန်းနဲ့ဆက်လူချင်းတွေ့ရင်လူချင်းတွေ့ပြီးတော့မှမောင်ဖြူရှိတဲ့နေရာကိုသွားပြီးမောင်ဖြူငါမင်းကိုမခေါ်မပြောနိုင်ဖြစ်နေတာငါခွင့်လွတ်ပါတော့ငါချီနှောင်ထားပါလေငါတောင်းပန်ပါတယ်ဆိုပြီးတော့မှသူ့ကိုတောင်းပန်ရတယ်အဲ့ဒါမျိုးလုပ်တဲ့လူကိုခရစ်တော်ကဘာပြောလဲဆိုရင်အကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှာအိမ်ဆောက်တဲ့ပညာရှိဖြစ်တယ်မိုးရွာမယ်ရေစီးမယ်လေတိုက်မယ်ဆိုရင်မပြိုမလဲနေတယ်လို့ပြောအဲ့အသက်တာကိုပြောတာအခါလေးကျွန်တော်တို့ဘုရားကျောင်းမှာတော့ကြားတာအားရတယ်လေ။ဩအပြစ်လွတ်ရမယ်လွတ်ရမယ်ခွင့်လွှတ်ခြင်းရှိရမယ်။ခရစ်တော်ကတော့မင်းတို့အပြစ်တွေမမတ်ဖဲနဲ့ကားတိုင်းပေါ်မှာအသေးခံပြီးအပြစ်တွေလွတ်ပေးတာ။နော်ဘလောက်များများအပြစ်တွေကိုလွတ်ပေးတာ။အပြစ်ရှိစေမယ်ချစ်တဲ့ဘုရားဆိုရင်တော့ကျွန်တော်အာမင်တွေပါမထူးဘူးလား။ထူးမလဲလေ။ဒါပေမဲ့ကျွန်တော်တို့ချင်းချင်းတယောက်နဲ့တယောက်ခွင့်မလွတ်နိုင်တာမခေါ်မပြောနိုင်တာကြတော့ကျွန်တော်တို့ကလက်တွေလုံနိုင်လား။မလုံနိုင်ဘူး။ကြားတော့ကြားတယ်နားထောင်ခြင်းမရှိဘူး။မြန်မာစကားလည်းနည်းနည်းရှုပ်ပြန်တော့ကြားတယ်ကြားတယ်အေးအေးပြောပြောပြောကြားတယ်ငါနားထောင်နေတယ်လေဆိုတော့နားထောင်တာနဲ့ကြားတာရောရောနေတယ်လေအင်္ဂလိပ်လိုဆိုရင်တော့ hear ဟုတ်တယ်နော်ကြားတယ် obey နားခံတယ်အဲ့ဒါမှကြောက်ပေါ်မှာစောက်တဲ့အိမ်ဖြစ်တယ်ဟုတ်တယ်မလားအဲ့ဒါနှုတ်ကပတ်တော်ရသောသူရဲ့လက်တွေလှုပ်ဆောင်ချက်ကအဲ့ဒါပဲဖြစ်တယ်အဲ့ဒါမပါဘူးဆိုရင်သင်ကစံစာဖတ်ယုံတတ်တတ်ကလေးပဲဒီနေ့စံစာဖတ်ပြီးတော့မှငရဲသွားနေတဲ့လူတွေရှိတယ်ဘာကြောင့်ဆိုတော့နှုတ်ကပတ်တော်မရလို့ကျန်းစာဖတ်ပြီးတော့မှအသက်တာမပြောင်းလဲတဲ့သူတွေရှိတယ်။ဘာကြောင့်လဲအဲ့ဒါနှုတ်ကပတ်တော်မရဘူး။အဲ့တော့ကျန်းစာဖတ်တဲ့အခါမှာနှုတ်ကပတ်တော်ရအောင်ဖတ်ဖို့အရေးကြီးတယ်။
ก็เปล่าไล่ตะโลอ๋อพะยางเอาดาเปล่านี่เลยเต้ตองเนี่ยตะเปียงเนี่ยเว้ยซ้อตัวอ่ะฉีตองท้าเลยสุยอเป็ดสุยเพะยางเนี่ยวนชาตองบ่ายามเลยตะไสเนี่ยลูสิสัตว์ตวยพี่รอมาวนชาตองบ่ายามอะน่ะนำมัดเต็มเมกูนำมัดเน่เมกูอ่ะบาอเม่งไปตะเลยโยโย่เปล่าว่าซอบาค้านตะเลบ่พะยางบาค้านตะเลกูมาหลุค้านนี่ล่ะล่ะอสาจ่องค้านนี่ล่ะล่ะสุตองค้านนี่ล่ะล่ะกูญีค้านนี่ล่ะล่ะสิมั้ยเลจ้างตาเดมาเอาดอมล่ะพัดตาเ
ဆုံးဖြတ်ချက်မချရဘူးဆုံးဖြတ်ချက်မချဘူးဆိုရင်အလုပ်မဖြစ်ဘူးဟုတ်တော့မလားအခုလည်းခင်ဗျားတို့ဒီကိုရောက်လာတာဆုံးဖြတ်ချက်ချလို့ရောက်လာတာလေအော်တော့မယ်ဒီညဆုံးဖြတ်သွားဖို့တော့မယ်အဲ့ဆုံးဖြတ်ချက်ကြောင့်ရောက်လာဆုံးဖြတ်ချက်မချတာဘူးမပြောတတ်သေးဘူးလေမပြောတတ်သေးဘူးလို့ဆိုရင်တော့ရောက်လာမှာပေါ့ဒီနားမှာဟုတ်တော့မလားဒါကြောင့်ဆုံးဖြတ်ချက်ချခြင်းကကိုယ်စက်9000ခန့်လုံးပ
送下去呀。比如大家的这个把个地别的嘞。这个朋友叫做个地的对的嘞。好了这个地的对的把路我们来说路这样的。但是我听到这个路这样的三个个地的路路听到的。我说你跟着你叫做个人的这样的个地的对的路这样的。路这样的对的这样的路比较难。啊库叫做路来的那个你要路这样的那叫做路那我都他比判你的嘞好了吗但是江老的要天天把那欧老板呢都能熬白呢好了吗老老老叫帕路亚江老帕路亚的那个的库库要当天开到马江老帕路亚的那个你是的穆斯林那个你江老帕克没修干路不要阿拉没有的是的哎呦路这他不路的那叫沙朗西亚表达过了过没别麻烦你那妈咪叫别人照顾那老年嘛多他吧呗，那老娘话多他的是吧？银百块币加上偷天他了，好不？啊，啊，六只刀标准些的，啊，六只。毕竟老宋的这个八十路的嘞，今天派来的江长个八标的嘞，八十路的嘞，是不是？十路这个来的骨头来，啊，好不呢？哎喽，江长派的美工们的工作派么嘞？派呀派呀嘞，那么这个。八别跑别的嘞，那么那个八门别的嘞，那么都啊八个地别的嘞，那么你啊八苏路的嘞，啊别跑别了，对应八路我们来来对。不要先把文查找嘛呀没？六千年文查找嘛呀？啊门别在对应，从别在查呀没？好的呢，隔离了对应，啊六千呀没？好的呢，不也？八十路的那个，哎，你列车列车格里那边等江沙拍机，哎，等阿江中多垃圾的都要好些。哎，等那些慢慢拍多比少天嘛，差一大截，等也都要好些，帮助脱了嘛，阿拉。得了，阿不懂些哩，等你得不要，好了没啦？哦，有的高干人家给红色嘛，都要好来喏，都要好来喏，啊，把你说说住不要了嘞，得把老住不要哩，要得了啦。มันโลบูอันนั้นโลกเดียวกับเบ็ดดอมาจูบย้อนยามันโลบูยาแต่ก่อนหอคังเลยเดี๋ยวจะไม่ชิวละโอ้ยกเดียวหอคังเลยไม่ชิวละใช่เลยอันนั้นลูมิวาใช่เลยอันนั้นลักษณะที่ยาหอเจลักษณะที่กางเกงก้าชาปีเดียมันนั่นมั้งไหมอีดูแลลูมิวริกาเนรายเนรายลักษณะที่สามสาวละสาเลยยังจะเนรายสาวละพี่มาเรายี่เกติดอะไรเท่าไรเลยปัดละเท่าไรเลยต้องละละลีละละเอาหรือเปล่าทำไมนกบ้าดูรู้อารมณ์แท้ๆไม่ยาวลั่นลั่นสั่นเอาหรือเปล่าลั่นลั่นสั่นนี่ได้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 ปัทนาเรายาวหรือเปล่าอัตตมวยเราตัวสาวกจะโน้ตอ่ะนี่เส้นใจปีตนาเราบุบ่าหอสุดดาวแล้วทำไมมาสาวเราสุดดาวนี่ล่ะทำไมงานเราสุดดาวน่ะล่ะเอริสุดท้องเจ็บเอริพยาวุ่มตีเรดูรีเรามาจันโอเทปโบบีสิอุทบัติสานีรามชิวลาจันโอเทปโบบียาดาชิชิสานีอะไรมชิวลาใช่เลยถ้าส่วนเนื้อเสียงแต่เมื่อตัวสาวจันโอรู้ว่าปีนาเรามุบาสุดาบาซาเลยอะไรวิญญาสากายาสาด้วยมาท้องใครมือจังซากายาสาด้วยมายงจีโตตุยงจีโตตุบอกว่านี่กูเล็บปูสิเลยมูกูเล็บยาสิเลยสุราพยาตุยพันเซนจิงกังจีมิงลาเรามาเขามีสาบุตาผู้ปีบีตาลีเขารู้มั้งล่ะอะ
Aku patana aroma town kind near Haga, Eri Sunny, Siri Sari, Nayoja don't you town kind in Ramobu. A darling are down kind in Ramobu, Araga, win ye a sow down kind in. Hold on, win ye a sow down kind in. Nana danka yuna or Atego Kayaba ee, Goro di Jimia domu ee, Tara Piadi, Nayo Pope domu ee. Oh, Nana danka yuna or Atego Kayare, Bale. Tagali Punai. Lilia, when like Lilia, eight or Neon Gilia, Piaci, being a clear click, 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 or the Aralila Taya. Then the rank you are this or that. Eh? Oh, and I'm Yuji Piaci Mazu. Oh, Toa Luria Purama, Yada Dideli. How do I tell Mazu? But I'll let the leash you are. Oh, my demand be good in a yore leash you are. Then the rank you not all take kind as well. Arab Yoni Ramo. Every lady, little Tula of Yoni Ram, Nijili Piata of Yoni Ramo. Nana dang you not at this sura. No capato yare at the tau pioni. Then Payana to Ujin chain you, Biroma, Paya Pimpiare, Eri Tamati Yago, Yare at the Taga, and a Gayuna Kayare neighbor. And I think a Google Jenema, Siam, a Cheno Araga. Then the Cardiama Jansa Patti, the Card Little Midware, the Cardiama Vesuda, Longne, Eri at the Tan, Mayanine, and as you think, Simon a Google door to them, Mashibu. Some men go with or do so da. Tama de yane go with it to your ha. Amen? Amen. That's out there, need I need and you not at the yabo do it. Then need I need and at them will out the asari yabo ye jeer. I'm letting the lumio miazaga. Then I'm a pajala. Papu pianida. That's so early. That I'm going to try all of it, town early. Janza Padalazo. Breakfast, they learn the Sabi Villas or Alum La Town. Eli, I am just a pattern of Abjad and Ele. It's a pet and Ele. I have no go about Yabo Malola. Lore, no go about Yabo Lure. I don't know you're dying at the Tago. No go about young Papa. I don't Lua Saban and Musamle. Namusam. Asabaza Samle. Kaya Sale Sayame. Winnie Sale. Sayam. Kaya sabe sabi winye sama sayen bale? Parisan. Ara mapo lure. Da jang. Tenye atata re ma. Gugwe re nalong nam yu ne. Paya jang tuan ye. Gita di bu lao vema loan. Ta chua gita di lao. Ah ngati ne prison wa shi usang bi gita di ya me li. A lao ne ve tuan ni da. Moho bu. Ta chua ro kibo di bu lao ve tuan ni da. Da jang ta chua li. Prison wa shi bilo kibo di bi insu. A bian tuan ni de lu rim siu la. ใช่เลยอะไรดาวินลิลูกผู้เวลาล่ะแต่ช่วงงานกีดาทีวีไปเลยก็เอซีเอพีมาทวัตไทยเนี่ยนกบัตรอะไรไปบ้ามานามาถามอ่ะลูกดูเรียมย้ายเนาะแต่ช่วงเพรสเซนต์ว่าเชื่ออุสุรีเดมาอารามอยู่อุสุรีเอ็มย้ายไปที่เต้นออกมาอารามอยู่ไม่ใช่บาสเองเนี่ยเพรสเซนต์ว่าเชื่ออุสังนี่เรื่องดูดีกว่าวิ่งเงินนกบัตรเอาอายาไปยังไม่ใช่ซาตงนี่เรื่องลักษณะมีอยู่ในเชียมาโอ้เพรสเซนต์ว่าเชื่องาดูอุสังบีบีเวสุรมาโอ้เจ้ามาทวัตไทยนี่รามอย
ตะเจ้าอ๋ออลุงเหงเท่บ่หลอกเว้ยสุดาหาမျိုးရှိတတ်တယ်ဒါကြောင့်အဲ့တော့အလုံးငယ်ထဲပို့လောက်ပဲတွားမယ်ဆိုတာမျိုးရှိတတ်တယ်ဟောဘူးအရေးကြီးတာတင်ဖျားเจ้าကိုလာရင်ကိုးကွယ်တဲ့နှလုံးသားမျိုးနဲ့လာဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရဒါကြောင့်အာဗြဟံကဖျားကိုကိုးကွယ်ဖို့တွားတဲ့အခါမှာတဲ့เนาะတားနဲ့အတူလို့ပြောတယ်တားနဲ့အတူလို့ပြောတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင
ပါပါဖို့လို့လေရစ်ပါဖို့လို့တယ်ခရောင်းတင်ဖျားเจ้าကိုလက်ပလာနဲ့လာလို့ရပါတယ်အလှငွေမပါလဲဖျားเจ้าလာလို့မရဘူးလားရပါဘူးရတာပေါ့တချို့ကတော့ဖျားเจ้ามาအလှငွေခွက်ရှေ့ရောက်လာတဲ့အခါကျတော့အလှငွေလည်းမပါဘူးလေဘာလို့မှမသိဘူးမထည့်ရင်လည်းရှက်စရာရဲ့အဲ့တော့ဘာပဲလုပ်လဲဘယ်ဘက်ကလာတဲ့ဟာညာဘက်လည်းမသိနဲ့ဆိုတော့အားရပါရဆုတ်ထားတာဒါပေမဲ့အထဲထဲမှာတော့ဖွင့်ကြည့်ပါမှမပါ
ဟုတ်တယ်နော်ဘုရားကြောင့်လာရင်လက်ပလာဒါပေမဲ့ဖယားထံကိုလာရင်တော့တင်လက်ပလာလာလို့မရအောင်ဟုတ်တယ်နော်
พระองค์ท่านก็ลายเนาะตินบาบาบ่หลูเลยสอยิบบาบ่หลูเด้อะแล้วเนาะยิบบาบ่หลูเด้อะแล้วพระองค์ทิงก็บ่หลูยิบမျိုးကိုနှစ်သက်တယ်လဲဆိုရင်ဆာလ ဟုတ်တယ်နော်ကျိုးပဲ့တဲ့ရဲဆိုတာကစိတ်တကြစိတ်ပြည့်အားငယ်ပြီးမျက်နှာညှိုးငယ်လေးနဲ့ဘုရားကြောင့်လာရမယ်လို့ပြောနေတာမဟုတ်ဘူးအဲ့ဒါပြောတာမဟုတ်ဘူးကျိုးပဲ့တဲ့ရဲဆိုတာနှိမ့်ချခြင်းနဲ့နောင်တနှလုံးသားပေါ့နောင်တရတယ်ဆိုတာကိုယ်စိတ်တိုင်းကြမဟုတ်တော့ဘူးကိုယ်အတ္တဆန်ကိုယ်မှန်မှန်နဲ့ကိုယ်ဖြစ်ခြင်းတဲ့အတိုင်းကိုယ်လှုပ်ခြင်းတဲ့အတိုင်းနဲ့အသက်ရ
ตาล้วยจ้วซาหลอหลุไม้โตดีโกอเป็ดโตโกไม่สินจินตัดจ้าเออดิมาจ้างซาเปียวเลยพะยางทะคิงเอ็งดอโตตั้วโตอะคาตึ้นฉีโกส่องตึ้นฉีโกส่องโซดาเลยพะยางตั้วกานี่ฉิเราลั่นจีบีพะนักกะมะลาอูนอกนอกเตียนแลอูเมอะล่ะล่ะอะล่ะเปียวดาบ่ฮู้ตะโชเอ็งนี่มาพะนักดิอะหมายอยู่เวถาพี่รอสิเดเนาะอ๋อเอ็งเนี่ยบายังลงเนี่ยบายังพะนักกะแลบาอะยังเอ้ามิวลีเว่มาเวจีนัดดา ย่าบาร์เรอเว็บบาร์สั่งจิ้มไปเว็บละเลยกิจกรรมชิวแต่ช่วยจุดเป็นน้าจุดเป็นเว็บละเรื่องลูเลชี่เดี๋ยวเลยกิจกรรมชิวเอาเดี๋ยวเนาะแต่แม้ติ้งชีกูสั่งลูกเบียวเรียกมาโกลาเรกูยังอัตตาหนึ่งลงนะฮัลโหลหนึ่งลงนะมิวเนี่ยลาดเลยเออพาเบียวเลยส่วนลูไม่ปิวดอเย็บปูโซจิ้งอมุเทอ๋อเย็ดดอเย็บปูโซเรแต่แม้ลูไม่ปิวเดเย็บปูโซจิ้งลูกเบียวเลยเอาเดี๋ยวเนาะอะไรมาลูไม่ปิวดอเย็บปูโซจิ้งอมุเท ตียานาจีอมุกูตาอยู่โจซาหลอลูไม้โตดีโกอเป็ดโตโกไม่สินจินตัดจ้ะเต็มพยายามเองโนกูลาพี่โดมาโกอเป็ดโกโกไม่สินจินตัดเองอะไรลูไม้เช่นนี้เอาเรื่องเนาะจ้าซาเรามาลูไม้เช่นเดียดูดีมีอะไรเว้ยเจ้าดูดีงาฮอบิโอโรสกากูจ้าอยู่น้ำมะทองเมนี่ทอดูดีเต๋อบ่มาเองสาวโตลูไม้เนี่ยดูจะงาปองพี่ อ๋อแค่ดอกกุหลาบเปลี่ยวเปลี่ยวจ้าบินน้ำมะทองเนี่ยดูอ่ะลูไม้เต๋อบ่มาเองสาวเด๋ลูไม้ลูเปลี่ยวเลยเลยเอาเนาะอะกูแล้วดีมาลูไม้โตดีโกเป็ดโตโกไม่สินจินตัดจ้ะแต่ยังเต็มพยายามโกกวยบุลาเรียกมาโกเป็ดโกโกบาลูพูดเลยสินจินพูดเลยน้องตาเนี่ยลาพูดเลยอะไรเปลี่ยวเรียกมาแกดินจินยาบุดานน้องตายาใครนี่ลาบ่หูเนาะแต่ช่วงอะไรพี่จะต้องมาสิเด๋ แกดิ้งยาบุยันเนี่ยน้องตายาบุรู้ดลามรู้บุล่ะอ๋ออันนี้มีคนนี้มีได้สิเด้อแกดิมาเล่จังหวะทำไมรู้ดลามรู้ล่ะแกดิ้งยาบุฮะรู้เด้รู้เด้น้องตาสุดาหนึ่งมิวสิเด้หนึ่งมิวสิเด้ change of mind สุดาอัตวินนั่งลงตาเปียงเลยละอะไรพยายามไปกูเลยเดาลงตาเชนช็อปไม่เป็นเชนช็อปแอคชั่นสุดาสิเดอะไรเปลี่ยนบ้านตรงนั้นเปียงตัวโอ้มาสไลด์ตั้งนี่จะมาตัวเดาอันยังตั้งนี่จะมาตัวเดาเพย์นี่จะไม่ย้ายตัวผู้สุดเลยแอคชั่นเปียงตัวเลยฮะอะไรเนี่ยเราเกิดยังไงไม่เอาสไลด์เปลี่ยนลุ้นเกิดยังไงเราไม่เอาเพย์ไม่ย้ายตัวลุ้นเกิดยังไงเราไม่เอาเอาละมาละไปเอาตัวเจ้าพยายามตีเรื่อยดูเลยคริยาไม่เอาเรื่อยดูเลยเรามา สลิปเชียเย็บเชียเบ่งเชียบีโรมาหนังตาญาติดูดีไม่ใช่หรอใช่เลยอันนี้ไอ้เว็บปุ่นนี่ละไปอารามอยู่มั่วบุไอ้เชนจ์ช็อตแอคชั่นอุปยอมมาลูบุเชนจ์ช็อตแอคชั่นก็มาลูบุแต่ว่าบ้านลูเลยส่วนเชนจ์ช็อตไม่ไอ้เชนจ์ช็อตไม่สุดละอัตวินนั่งลงตาพยายามไปกดเลยเลยละโอ้พยายามอะไรกูเก็บว่าละอารามหนังตาแต่ยังเกิดยังยาบุหนังตาไม่รู้ละรู้เลยตาไม่รู้เลยแอคชั่นไม่รู้บุเอาละมา เย็บเชียมัสเกิดยังยาดามุสลิปเชียมัสเกิดยังยาดามุเบ่งเชียมัสเกิดยังยาดามุบุ
ပင်ပြတ်သွားရင်လည်းတင်ယေရှုကိုကယ်တင်ပိုင်ရှင်ဖြစ်မယုံရင်လည်းဘယ်သွားမှာလဲငရဲသွားမှာအယက်ပြတ်သွားပြီးတော့မှယေရှုကိုကယ်တင်ရှင်ဖြစ်မယုံရင်လည်းဘယ်သွားမှာလဲငရဲသွားမှာဒါကြောင့်ဘိမ့်ပြတ်ပြီးတော့မှယေရှုကိုကယ်တင်ရှင်ဖြစ်ယုံဖို့လိုတယ်လေဟုတ်တော့မလားအဲ့ဒါမျိုးရှိတယ်ဒါကြောင့်လိုတယ်ဘာနောင်တလိုလဲချင်းချောမိုင်ဖျားဘက်ကိုပြန်လှည့်တဲ့နောင်တဟုတ်တယ်နော်ပြီး
ကျောင်းခရိယံအတ္တတာဆိုတာလေကိုတိုင်ရှင်တာမဟုတ်ဘူးကိုရောရှင်တာဟုတ်တယ်နော်ကိုရောရှင်တာဖြစ်တယ်ဆိုတော့လူမိုက်တော်ဒီကိုပြစ်ကိုမစင်ကျင်တက်လို့ပြောတဲ့အခါမှာဒီနေ့မိမိရဲ့အပြစ်ဒီကိုမိမိစင်ကျင်ဖို့လိုတယ်ဆိုတာနောင်တနဲ့ဘုရားသခင်ထံမှာလာဖို့ခုနကကြိုးပဲ့တဲ့နှလုံးသားကြိုးပဲ့ခြင်းမှာတော့ရစ်ဆိုတာအဲ့ဒါကိုပြောခြင်းဖြစ်တယ်ပြီးတော့ဒီမှာလူမိုက်ပြူတော်ရ
ลูไม้ตีสุดาลูไม้ตีสุดาหนองตาไม่อยากบุตัวเราเลิกเด็กอพยพกูตัวเราพ้องตัวบุยันด้วยลูเป็นเราเทวาเลยสุดาไม่เลิกนะเช่นเช่นเปล่าไหมสวยโอ้ปมาแต่ช่วยไม่ยังไงนี่เลยแต่ช่วยรอบ้านนี่สิเดี๋ยวมาละแต่ช่วยตัดที่นี่สิเดี๋ยวเลยเอาละมาละในจังหวะนี้เราต้องเชื่อตัวเราสร้างตัวเราเสร็จเสบุตรพูดออกมาไปเดี๋ยวเลยเอาละมาละ ก็เลยเต้นอะไรอะไรเนี่ยไปจีนเนี่ยนี่ได้สิเดี๋ยวตัวสมมาบุตัวอพยพลงนี่ได้พี่บุไอ้ตาที่อ่ะตามาดีอันเนี่ยมันยิบลูกพี่บุสุดาบับพี่ยังยาวใส่กูเลยไม่ใช่บุโอ้ตัวเสบุตรพูดไปแล้วเนี่ยเว้ยงูเจ้าจีไปเลยด่าเนี่ยเว้ยจีเนี่ยไปรอมาเว้ยแต่ช่วงสุดท้ายต้องไปเลยดีต้องจีต้องไปเลยดีเด้อเอาละมาละลูไม่ดีอ่ะลูไปเลยเด้อลูไม่ดีอ่ะกูพี่กูนั่งดามยาวอพยพเด็กอะไรพยายามไปกูเปลี่ยนเสื้อแล้วบ่ใส่กูไ
ဒါကြောင့်ဘုရားသခင်ရဲ့အိမ်တော်ကိုလာတဲ့အခါမှာတင့်ချေကိုစောင့်ကိုယ်ွယ်ဖို့လာတဲ့အခါမှာဒီကနေ့ကျွန်တော်တို့ကိုကျွန်တော်ပြန်လဲဆန်းစေရမယ်နော်လူမိုက်ပြုတဲ့ရစ်ပူဇော်ခြင်းနဲ့တရားနာခြင်းလို့ပြောတယ်အဲ့မှာအိုဘေးအသက်တာကိုပြောတာတရားနာခြင်းဆိုတော့အိုဘေးနာခံတဲ့အသက်တာကိုပြောခြင်းဖြစ်တယ်နော်အဲ့ဒီအသက်တာမျိုးရှိဖို့လူတွေဆိုတာကိုကျွန်တော်တို့တွေ့ရတယ်တို့တရားတော့ချင်
ဒါကြောင့်ဘုရားသခင်ကိုကိုးကွယ်တဲ့အခါမှာကိုးကွယ်တော်သူဒီဘာပါဖို့လို့လဲရစ်ပါဖို့လို့တယ်ဟုတ်တယ်နော်ရစ်ပါဖို့လို့အဲ့ဒီရစ်ကဘာရစ်လဲအရင်ဦးဆုံးကကျိုးပဲ့ခြေမွသောနှလုံးသားဆိုတဲ့အဲ့ဒီရစ်ပါရမယ်ဟုတ်တယ်နော်အရစ်ပါရမယ်ပြီးရင်ချင်းမွန်းခြင်းရစ်ပါရမယ်အဲ့ဒါကိုးကွယ်ခြင်းမှာပါရမယ်အချက်လက်တွေပြည့်စုံတဲ့ကိုးကွယ်ခြင်းထဲမှာရှိရမယ်အရာတွေဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဟုတ်တယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့တက်တာတဲမှာစစ်မှန်တဲ့ကိုးကွယ်ခြင်းနဲ့ကျွန်တော်တို့ရှိရတချင်းဆိုရဲဆိုတာအတန်နဲ့ဆိုလို့ရတယ်ဟုတ်တော့မလားအတန်ဒါကြောင့်ကြည့်လေဖျားသချင်းတွေဆိုနေတာမယုံကြည်သူတွေအခွေထုတ်နေတာမရှိဘူးလားဖျားသချင်းတွေမှာဟုတ်ပါဘူးဟိုတွိန်တင်ဆိုတာဒါခရိယံမှာမဟုတ်တာတွိန်တင်ဖျားသချင်းဆိုတာရှိတယ်လေဟုတ်တော့မလားတချို့လူတွေတချို့ခရိယံမဟုတ်တဲ့သူတွေအများကြီးရှိတယ်အဲ့ဒါမျိုးတချင်းကတော့အတန်နဲ့ဆိုလို့ရတယ်။ဒါပေမဲ့ချီးမွမ်းခြင်းကိုတော့အသက်နဲ့ပဲချီးမွမ်းလို့ရတယ်။ကွာတယ်အဲ့ဒါ။တချင်းဆိုတာအတန်နဲ့ဆိုလို့ရတယ်။ချီးမွမ်းခြင်းဆိုတာအသက်ရှိမှပဲချီးမွမ်းလို့ရတယ်။ဘာကြောင့်လဲဆိုရင်ကျမ်းစာကစာလံ150အငယ်6မှာအသက်ရှိသောသူအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြစေလို့ပြောတာ။ဒါကြောင့် praise and worship ဥဆောင်ရင်တောင်မှကယ်တင်ခြင်းစိတ်ချမှုမရှိတဲ့သူဆိုရင်မထဲ့နဲ့အသက်မှမရှိတာဟုတ်တော့မလားအသက်မှမရှိတာဒါကြောင့် praise and worship မှာပါခြင်းနဲ့ဆိုရင်ကယ်တင်ခြင်းစစ်စေးအရင်ဆုံးအသက်ထည့်ပေးလိုက်
tetumbe. Ai atasi mabe, cimana, payalakane sura, cenderu, dua yare. Payaga le cenderu guceta, atane ceta mau. Apa no? Atane ceta mau bu, payaga cenderu gu, atane ceta. Yodong secau. Tajam tengah, atang ni ni we payah termalane. Tajam no te te mamu sujimbu sura arab yola. No kang ni ni we payago. มันนี้สิเนี่ยมันนี้สิเนี่ยแต่จังจังจะกลับย้อนไปเลยมาเตะสังฆาคมอีลูมโยดีโน่เนี่ยงาทางดูชิงกายุ่ยโน่แค่เนี่ยงาโก้โยตีใจสิ่งเหล่ามุกงานเนี่ยเวลาอีลูพบยาวไปเลยเอเมนเอเมนฮาเลลูยาอยากได้พยานจากกองจีบีบาสิ